အားလုံးပဲမင်္ဂလာပါဒီစီမာစီဗန့်စ်ကြားတိုက်ကိုရောက်နေရဖြစ်ပါတယ်ကြည့်ပါဦး So today this is net to do Mercedes Benz ကြားတိုက်ကိုလိုက်ကြည့်ဖို့တော့ဖိတ်ခေါ်ပါတယ်ဒါကြောင့်တော့အခုတွေ့နေရတာက Benz Patent Motor Car Model နံပါတ်1ဖြစ်ပြီးတော့686ခုနှစ်ဇန်နဝါရီလမှာ Car Benz ကကဘာပေါ်မှာပထမဆုံးစက်တက်ယာဉ်တစ်ခုမွေးဖွားလာခြင်းကိုမှတ်တမ်းတင်ခဲ့ပါတယ်အဲ့ဒါပြင်ပြတိုက်ဟာရှစ်လွာတိတိရှိပြီးတော့ကားတွေစင်ခဲပြောင်းလဲလာပုံသမိုင်းကြောင်းတွေကိုပြတိုက်ကပေးထားတဲ့နှစ်ချက်ကနေတစ်စင်နားချောင်လို့ရပြီးတေးချာခင်းချင်းပြသထားတဲ့ပုံပြောင်းလာတဲ့စက်တက်ရည်မျိုးစားတွေကိုအနီးကပ်ကြည့်နိုင်ပါတယ်ကြည့်ပါဦးလာလိုက်တာတကယ်ရှေးဟောင်းကလပ်စစ်ကားတွေရလာတာပဲဒီစင်ကကားအကြောင်းတွေအများကြီးမသိပေမဲ့ပေါ့နော်ဒီလိုလာတဲ့အခါမှာဆိုရင်တော်တော်လေးကိုခန်းထားပြီးတော့ပေါ့နော်တကယ်ရှေးခေတ်ကကလပ်စစ်ကားတွေအပြင်ပေါ့နော်ဒီကားတွေဖြစ်ပေါ်လာဖို့အဆင့်ဆင့်ကိုအမိုင်းတစ်ခုအနေနဲ့ပြထားတဲ့အတွက်ကြောင့်တော်တော်လေး impressive အထင်ကြီးစရာကောင်းတယ ဒီနေရာလေးရတော့ဗောနော်ဒီ Mercedes Benz ပြိုင်ကားနဲ့ပြိုင်တဲ့လူတွေရဲ့ဗောနော်ဝတ်စုံတွေကိုပြတာဖြစ်ပါတယ်ဆိုတော့ဒီကားမောင်းသမားတွေဗောနော်အဲဒီ Formula 1ပြိုင်တဲ့ကားမောင်းသမားတွေရဲ့ဝတ်စုံတွေနဲ့ရရှိတဲ့စုစည်းစိတ်တွေကိုပြထိုင်နေတာဖြစ်ပါတယ်ဒီစီးကြိုက်ဆုံးနေရာလည်းဖြစ်ပါတယ်ဒီစင်းအတွက်တော့ဒီနေ့ပေါ့နော်ဒီ Mercedes ပြတိုက်ကိုလိုက်လေရတာကအရန်ကိုတံမိုးမဖြစ်နိုင်တဲ့အတွေ့အကြုံလို့ထင်တယ်အထူးသဖြင့်ဒီသမိုင်းဝင်ကားတွေကိုကိုမျိုးစင်းနဲ့မြင်ရတဲ့ခါမှဆိုစိတ်ထဲမှာကိုယ့်ကိုယ်တော့မယုံကြည်နိုင်ဘူးပေါ့နော်ဒီသမိုင်းတစ်လျှောက်မှာဒီ Mercedes ကားတွေကဘယ်လိုပုံစံမျိုးနဲ့ထွက်လုပ်နေခဲ့တယ်ဘယ်လိုပုံစံမျိုးနဲ့ရပ်တည်နေခဲ့တယ်ပြီးတော့တကယ်ဟိုအပြင်မှာတကယ်ဟို daily life မှာပေါ့เนาะဒီစီးရဲ့နေ့အစဉ်ဘဝမှာရှာရခက်တဲ့အဲ့ဒီတွေ့ရခဲတဲ့ကားတွေကိုတွေ့ရတဲ့အတွက်တစ်စင်အရင်ဝမ်းသာပါတယ်ဒီစီး vlog ကိုကြည့်နေတဲ့သူတွေလည်းအဲစိတ်ကြိုးစားမယ်လို့ယုံကြည်ပါတယ်ဒီစင်းတော့နောက်ပတ်ပြန်လည်းဆက်တွေ့ကြအောင်เนาะ